ဒါကလေတူမလေးတယောက်တော့ပေါ့နော်တူမလေးက9 တန်းလောက်ရွယ်ပေါ့ကလေးလေးအတွက်သူ့ကိုအမှတ်တရလေးပေးဖို့လုပ်ထားတဲ့အရန်ချစ်စရာကောင်းတဲ့ဂျယ်လီရှာဝါဆုပ်လေးတွေပါအရန်ချစ်ဖို့ကောင်းပါတယ်နော်ပထမတစ်ခေါက်လုပ်တော့ငါတိတ်အဆင်မပြေဘူးအခုတစ်ခေါက်မှပဲအဆင်ပြေတော့တယ်ကိုကလည်းဒါလေးဒီကလေးအတွက်ဆိုတော့အရန်ချစ်ဖို့ကောင်းတယ်လေရှာဝါလေးနဲ့လောက်ထားတဲ့ဂျယ်လီဆုပ်လေးတွေပါမဟုတ်ဘူးနော်စားစရာထင်နေမှာဆိုလို့စားစရာမဟုတ်ပါဘူးရှင်ဂျယ်လီဆုပ်လေးပါဂျယ်လီဆုပ်လေးပါဒီလိုမျိုးပေါ့နော်ရေလေးနဲ့ဆုပ်ပြီးတော့အဲ့လိုမျိုးရေဆော့လိုက်လို့ရှင်အဲ့လိုတိုက်ရမှာပါရှင်ကိုကတော့ကိုဟာလေးကိုလေရွရွလေး